အားလုံးပဲမင်္ဂလာပါခင်ဗျာအားကြီးချက်နေရနေပြီးတော့ပြန်လဲကြိုးကြိုးလိုက်ပါတယ်ကျွန်တော်ဒီတခါပြောပြပေးမယ့်အကြောင်းအရောချစ်သူများနေစတင်ဖြစ်ပေါ်လာပုံကြောင့်ပြောပြပေးတော့မှာဖြစ်ပါတယ်ခင်ဗျာချစ်သူများနေဟာဘယ်ကနေစတင်ခဲ့လဲဆိုလို့ရှိရင်တော့ယောမပီကနေစတင်ခဲ့တာဖြစ်ပါတယ်ခင်ဗျာယောမပီရဲ့ အချက်တမိုင်းကနေပြီးတော့အစာပြုတ်ခဲ့ပြီးတော့ချစ်သူများနေစတင်ဖြစ်ပေါ်လာခဲ့တာဖြစ်ပါတယ်ယောမပီရဲ့ဘီရင်တစ်ပါးလက်ထက်မှာဆိုလို့ရှိရင်သူတိုင်းပြည်မှာရှိတဲ့စစ်တီမူးမှတ်တရားဆိုရင်စစ်တိုက်ထွက်ရတဲ့အခါမှာနောက်တမ်းမှကျန်းနေခဲ့တဲ့ချစ်သူကြီးသားတွေဇနီးမယားတွေကိုတန်တအမှတ်ရမှုများကြောင့်ဒီစစ်ပွဲတိုင်းမှာအမြဲရှုံးနေခဲ့ကြပါတယ်အဲ့ဒီကြောင့်ဘီရင်တိသွားတဲ့အ
မင်းကိုထုတ်ပြန်ခဲ့ပါတယ်ခင်ဗျ။အဲဒီလိုထုတ်ပြန်ပြီးရနောက်ပိုင်းမှာဆိုလို့ရှိရင်ဒီယောမပြည်ထဲမှာရှိတဲ့အရန်ကိုချစ်တတ်တဲ့ချစ်သူဇုံလွဲနှစ်ယောက်ပေါ့နော်နှလုံးသားရင်းရင်းနဲ့ချစ်သူနှစ်ဦးပါဆိုလို့ရှိလို့ရှိရင်သူတို့ရဲ့အချစ်ကိုနေ့တစ်နေ့ရည်စူးပြီးတော့ဒီမင်္ဂလာဆောင်ဖို့အတွက်ဘုန်းတော်ကြီးစိန်ဗလင်တိုင်းကိုလက်ထပ်ပင်တောင်းဆိုခဲ့ပါတယ်ခင်ဗျ။ဘုန်းတော်ကြီးစိန်ဗလင်တိုင်းကလည်းချစ်သူတို့ဘဝချစ်ချင်းနိယာမကိုနားလဲစာနာတတ်သူမှုသူ့ရဲ့အသက်ကိုတော့မှအရဏာမထားပဲနဲ့လက်ထပ်ပေးလိုက်ပါတယ်။အဲဒီလိုလက်ထပ်ပေးလိုက်တဲ့အကြောင်းကိုဘယင်းတိသွားတဲ့အခါမှာဆိုလို့ရှိရင်တော့အဲဒီလက်ထပ်တဲ့နေ့ဖေဖော်ဝါရီ14ရက်နေ့မှာပဲဘုန်းတော်ကြီးစိန်ဗလင်တိုင်းကိုအဆုံးစီရင်ခဲ့ပါတယ်ခင်ဗျာ။ချစ်သူများအတွက်အသက်ပေးသွားခဲ့တဲ့ဘုန်းတော်ကြီးစိန်ဗလင်တိုင်းကိုဂုဏ်ပြုတော်အားဖြင့်ဗလင်တိုင်းဒီဒါမှမဟုတ်ချစ်သူများနေဆိုပြီးတော့ပေါ်ပေါက်ခဲ့ရခြင်းဖြစ်ပါတယ်ခင်ဗျ။အဲဒီနောက်ပိုင်းမှာမှ20ရာစုနောက်ပိုင်းမှာစပြီးတော့အမေရိကန်ပြည်ထောင်စုမှာချစ်သူများနေကိုစတင်ကျင်းပခဲ့တာဖြစ်ပါတယ်။အဲဒီနောက်ပိုင်းမှာစပြီးတဖြည်းဖြည်းနဲ့ကျွန်တော်တို့အာရှတိုက်တွေကိုတည်ဆောင်လာတော့စီးပွားရေးသမားတွေရဲ့တည်ဆောင်လာခဲ့ခြင်းဖြစ်ပါတယ်ခင်ဗျ။အခုနောက်ပိုင်းမှာတော့တစ်ကမ္ဘာလုံးအတိုင်းအတာနေဖြင့်ချစ်သူများနေဗလန်တိုင်းဒေးကိုကြီးကြီးကျယ်ကျယ်နဲ့စီစီကားကားကျင်းပကြပါတယ်။ဒါပေမဲ့တရင်ဝင်သတ်မှတ်ထားတဲ့ရက်ရှိလားဆိုတော့တရင်ဝင်သတ်မှတ်ထားတဲ့အစိုးရရုပ်ပိတ်ရလိုမျိုးတော့ဘယ်နိုင်ငံမှမတရင်ဝင်သတ်မှတ်ထားခဲ့ခြင်းမရှိသေးပါဘူးခင်ဗျာဒီသမိုင်းကြောင်းကိုလည်းဒီကနေ့ဘယ်လိုစပြီးတော့အစဖော်ခဲ့ရလဲဆိုတာတော့ကျွန်တော်တို့စဉ်းစားသေးရဖြစ်ပါတယ်ရေးဆက်ပြီးခဲ့တဲ့အကြောင်းအရာတွေကမိစေတို့အတွက်ဘူဒုဒ္ဒဖြစ်စီတယ်ဆိုလို့ရှိရင်တော့ကျွန်တော် channel လေးကို like and subscribe လေးလုပ်ပေးတော့ပါအောင်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာဆက်တွေ့ကြတာပေါ့